quaternary interior angle theorem အတွင်းဝိသမတ်တောင်းများသိယူတာအဲ့တော့မြင်းပြိုင်နှစ်ကြောင်းဖြင်းမြင်းနှစ်ကြောင်းဖြင်းအတွင်းဝိသမတ်တောင်းတွေတူတယ်ဆိုတဲ့သိယူတာကိုဒီမှာတက်သေးပြမှာဖြစ်ပါတယ် if two parallel line are cut အဲ့တော့မြင်းနှစ်ကြောင်းပြိုင်နေတယ်အဲ့ဒီကောင်ကိုအာကတ်ဆိုတာဖြတ်တယ်ဘိုင်း a transverse ဆိုဖြတ်မြင်းတစ်ခုကနေဖြတ်တယ်ဒါအဲ့ဒီခါမှာ their ordinary interior angle သူတို့ရဲ့ဒီအတွင်းဝိသမတ်တောင်းတွေကအကွန်ကူရန့်ထပ်တူညီရယ်ပေါ့နော်ပြောမယ်ဆိုရင်မြင်းပြိုင်နှစ်ကြောင်းကိုဖြတ်မြင်းတစ်ကြောင်းကဖြတ်တဲ့အခါမှာ ordinary angle ကိုအကွန်ကူရန့်ဖြတ်တယ်ပေါ့နော်ထပ်တူညီရယ်ပေါ့နော်ဟုတ်ပြီဒါကိုဒီမှာတက်သေးပြအဲ့တော့မြင်းပြိုင်နှစ်ကြောင်းမြင်းပြိုင်ခေနဲ့အယ်နဲ့သူတို့ကို အဲ့ဒီချက်တွေရရှိတယ်အဲ့ဒီမှာလိုက်ဖက်တောင်းဆိုတာကကော်ရီစပွန်ဒင်းအန်ဂယ်ပေါ်စူလိုက်နော်အော်တာနိတ်ကကြတော့အင်တီရီယာနဲ့အက်စ်ပီရီယာဆိုပြီးတော့နှစ်ခုရှိတယ်အတွင်းနဲ့အပြင်မှာသူတို့ကကြတော့သီယိုရမ်ပေါ့နော်အဲ့ထဲကမှဒီမှာအော်တာနိတ်အင်တီရီယာအန်ဂယ်သီယိုရမ်ကိုပရုလုပ်မှာဖြစ်ပါတယ်အတွင်းဝိသမတ်တောင်းသီယိုရမ်ကိုတက်တည်ပြမယ်တက်တည်ပြမယ်ဆိုတော့ ဟောဒီအန်ဂယ်5အန်ဂယ်5နဲ့ဟောဒီအန်ဂယ်3အဲ့ဒီတော့နှစ်တောင်းကိုညီချောင်းတက်တည်ပြအဲ့တောင်းနှစ်တောင်းညီတယ်ဆိုတော့အနေထားကဒါအော်ဒါနိတ်ဖြစ်တဲ့အနေထားပေါ့နော်အင်တီရီယာအော်ဒါနိတ်ဖြစ်တဲ့အနေထားဟုတ်ပြီစပြီးတော့တက်တည်ပြတော့ပြီးရာဟိုအိုအက်ဂရုပ်တက်တည်ပြကြအဲ့တော့ပေးချက်ကိုပြန်ရင်မယ်နော်လိုင်းခေနဲ့လိုင်းအန်နဲ့နော်ပြန်ရင်ဂျီအိုင်းဝီအန်ဂီဗန်ပေးထားကြ ဟုတ်ပြီနော်နောက်ပြီးရခါမှာဘာတွေဖြစ်နေသေးလဲဆိုတော့ပုံမှာအန်ဂယ်3နဲ့ဟလာနော်အန်ဂယ်7နဲ့ပေါ့နော်ဟောဒီအန်ဂယ်3နဲ့ဘယ်သူနဲ့လဲဆိုတော့အန်ဂယ်7နဲ့အန်ဂယ်3နော်ပြီးတော့အန်ဂယ်7အဲ့ဒီနှစ်ခုကညီပါတယ်နော်ဘာလို့လဲဆိုတော့ကော်ရီစပွန်ဒင်းအန်ဂယ်တွေဖြစ်တယ် U1 DIN ကော်ရီစပွန်ဒင်းအန်ဂယ်အင်ဂျီအလီအန်ဂယ်ပေါ်စတူလိုက်ပြီးတော့အက်စ်တီယူအလီဒီပေါ်စတူလိုက်အဲ့တော့ဒါကြီးကလိုက်ဖက်တောင်းပါနော်အန်ဂယ်3နဲ့အန်ဂယ်7နဲ့ရိုက်ဖက်တောင်းဟုတ်ပြီနောက်တစ်ခုကိုဘယ်လိုစဉ်းစားမလဲဆိုတော့ဘာဒီကလိုအော်ပိုဇစ်အန်ဂယ်နဲ့စဉ်းစားမယ်နော်အန်ဂယ်5နဲ့အန်ဂယ်7နဲ့ကြည့်ပါနော်အန်ဂယ်5နဲ့အန်ဂယ်7နဲ့ညီပါတယ်ဘာလို့ညီတာလ
ဒီကတိုင်စီရပါရီကအန်ဂျီလီယပ်စ်အန်ဂယ်ပါရီကအန်ဂယ် ထိတ်ဆိုင်တော့နေเนาะသူတွေဆိုတဲ့ definition ရเนาะဖြစ်တယ် angle 5 နဲ့ angle 7 နဲ့ညီတယ်ဆိုတော့သူတို့ထိတ်ဆိုင်တော့နေပေါ့เนาะထိတ်ဆိုင်တော့ဒါ definition ဟုတ်ပြီအဲ့တော့နောက်ဆုံးမှာကျွန်တော်တို့ပြရမှာကဘယ်သူနဲ့ဘယ်သူနဲ့လဲဆို angle 3 နဲ့ angle 5 နဲ့ညီအောင်ပြဟုတ်ပြီအဲ့တော့ angle 7 နဲ့ angle 7 နဲ့ညာဘက်ချမ်းညီပါပြီဆိုရင် ဒီဘက်မှာရှိတဲ့ angle 3 နဲ့ angle 5 နဲ့လည်းညီပါပြီအဲ့တော့ angle 5 ကိုရှေ့မှာထားကြည့်လိုက်เนาะ angle 5 နဲ့ angle 3 နဲ့ညီပါပြီ အဲ့တော့ angle 5 နဲ့ angle 3 နဲ့ညီတဲ့အနေအထားကိုကြည့်လိုက်တဲ့အခါမှာ ဇက်ပုံသဏ္ဍာန်လေးဖြစ်နေတယ်။ အဲ့တော့ဒါကအတွင်းဝိသမနတောင်ကိုပေါ်ပြနေတာဖြစ်ပါတယ်เนาะ။ဒါဆိုရင်အခု interior ordinary angle theorem သတ်သိပြချက်ကိုနားလည်ပါပြီ။ angle 3 နဲ့ angle 5 လို့လည်းပြောလို့ရတယ်။ angle 5 နဲ့ angle 3 လို့လည်းပြောလို့ရတယ်။ဒါဆိုဒီ theorem ရဲ့သတ်သိပြချက်ကိုရပါတယ်။